เดี๋ยวจ่าช่องเลยช่องจ่าช่องเดี๋ยวแกเนี่ยรู้ไหมพี่เดียแจ้งไปเดี๋ยวเปลี่ยนเลยเปลี่ยนเปลี่ยนดีมีเดียทำอะไรบ่เนาะพี่เพี้ยตั้งพี่ตั้งมีเพี้ยดูมีเพี้ยบ้านาตานาเอาเจ้าสี่นี่แหละพี่เพี้ยมีเดียอยากเปลี่ยนจ่าจ่าเลยเนี่ยสุดเลยจ้างกูอุ้ยเนี่ยพาจ่าเลยสุดเลยจ้างกูแบบกูมันเนี่ยเหรอ เราโทรแล้วว่าจะยังยังเจ้านั่นจะกระเบื้องน้องตัวนั้นไปอ่ะมาเด็กแค่ไหนเนาะโอเคเนาะเราโทรอยู่เจ้าเนี่ยเนาะพาเจ้าเลยเลยไฮอารมณ์เป็นไงบ้างครับเนี่ยฉันว่าบิ๊กบอสเรียนเชนเนอร์ในจุฬาบาลครับเนี่ยฉันว่าคุณเป็นสับปีเชนเนอร์ปีดูว่าเนาะที่มหาลัยเสียรอยี่พี่ลูกน้องมุสลิมกิสานเป็นตับปีน้องสิกาวเสียพี่เดินสุรากูอารมณ์เลยที่บิ๊กเนาะมันเนี่ยยามาตรีดรอทรลาบิ๊กเนาะเราพบกูรู้ว่าบลูมิวพี่ลูกน้องจะเล่าท่
ကြတဲ့ဗီဒီယိုဖိုင်လေးရဲ့ဒီဆရာတော်ကြီးကိုနော်ဒီသူရုပ်ကလပ်ကိုတည်ဆောင်သွားတဲ့အခါဘယ်လိုမျိုးတည်ဆောင်ရလဲခက်ခဲတွေရှိလဲဗောနော်တည်ဆောင်တဲ့အခါမှာဒီစစ်ကောင်စီကဗောနော်လူထုတွေစူပူမှာကြောက်လို့ဘယ်လိုမျိုးတည်ဆောင်ရလဲဆိုတဲ့အကြောင်းတွေဗောနော်ရှင်းပြထားတဲ့ဗီဒီယိုဖိုင်လေးကိုကြောက်ကြည့်အောင်ဖြစ်ပါတယ်နော်အဲ့တော့အရင်ဆုံးဒီဆရာတော်ကြီးကဘယ်လောက်ထိရေးပါလဲဆိုတာပြောထားတဲ့ဗီဒီယိုဖိုင်လေးချက်လောက်ကြည့်လောက်နော်ဆရာတော်ကြီးကျွန်တော်မူသွားတာကတော့ဘုရားသာသနာတော်အတွက်တကယ်ကိုကြီးမားတဲ့ဆုံးရှုံးမှုကြီးတစ်ခုပါဘာကြောင့်လဲဆိုတဲ့အခါကျတော့ဦးဇင်းတို့ဒီမြန်မာနိုင်ငံပရိယတ်တိပညာရေးလောကသင်္ဍာလောကမှာသံဃာအများစုအသုံးပြုနေတဲ့သင်ရိုးကျမ်းစာတွေအရှင်တန်ကျမ်းစာတွေပေါ့ပါတိမောက်ရှင်တန်တို့ဒုပသေတိရှင်တန်တို့တိတာကျော်ရှင်တန်တို့သင်္ခါရှင်တန်တို့ဘင်းညိုရှင်တန်တို့စသဖြင့်အဲ့လိုသာသင်္ဍာသံဃာတွေအသုံးပြုမဲ့ကျမ်းစာတွေကိုဆရာတော်ကြီးကအများကြီးရေးသားပြစုတယ်အဲ့တော့ဆရာတော်ကြီးကျမ်းစာတွေကသာသင်္ဍာလောကမင်္ဂလာကြီးဓမ္မစရိယစသည်ဖြင့်ပေါ့အဲ့ဒီသာသင်သားတန်ဃာတွေအတွက်အမတန်ကျေးဇူးအကျိုးကျေးဇူးများတယ်နောက်တစ်ခါဆရာတော်ကြီးကိုနိုင်ကလည်းပဲဝင်းနေမိတာရောသာသင်တိုက်ကြီးမှာသာပေပရိယတ်တွေပို့ချပြီးတော့သာသနာတော်အတွက်ယူဇက်တဲ့သာသနာအာသာနေတွေဝိထုတ်ပေးနေတဲ့ဆရာတော်ကြီးအဲ့တော့အဲ့ဒီလိုသာသင်သားတန်ဃာတွေအတွက်လည်းအမတန်အကျိုးကျေးဇူးများတဲ့ဆရာတော်ကြီးဖြစ်တယ်ပေါ့နောက်ပြီးတော့လည်းပဲဆရာတော်ကြီးကသီလသမာဓိပညာနဲ့လည်းပြည့်စုံတယ်။သာတ္တပိတ္တချမ်းပြုဆရာတော်ကြီးတပါဖြစ်သည့်အတွက်အဲတော့ဦးဇင်းတို့သာသနာအတွက်သာသင်္ဍာလောကအတွက်ကတော့တကယ်ကိုကြီးမားတဲ့ဆုံးရှုံးမှုကြီးတစ်ခု။ဒီသာသင်္ဍာတွေပေါ့နော်။ဒီအငယ်တန်းအလတ်တန်းအကြီးတန်းဓမ္မစတိယတန်းစသဖြင့်ဒီသာသင်္ဍာတန်ဃာတော်တွေကဒီဆရာတော်ကြီးရဲ့ဒီအကူအကားတွေကိုဘာကြောင့်များလေ့လာစီးပူးရတာပါလဲဖေ။ဦးဇင်းတို့ဒီသာသင်္ဍာတန်ခါဒီသင်ရိုးညွန်းတန်းတွေကိုသင်ကြားကြတဲ့အခါမှာအဲ့ဒီလိုဆရာတော်ကြီးရဲ့ကျမ်းစာတွေကသရဆိုင်ရာသင်ညိုဆိုင်ရာဝင်းကြီးဆိုင်ရာတွေမှာဒီသာသင်္ဍာကိုရင်နေဦးဇင်းငယ်တွေအစားနားလည်အောင်အကြင်ဝန်းဝန်းနဲ့ချင်းချင်းလင်းလင်းရေးသားထားတဲ့ကျမ်းစာတွေအဲ့ဒါကြောင့်ဦးဇင်းတို့ဒီအနေနဲ့ရရက်ကသာသင်္ဍာတန်ခါထားမိမိတို့ဒေလာတင်ယူနေတဲ့တင်ရိုးတွေနဲ့ပတ်သက်လို့နားမလည်တာတွေရှိရင်ဆရာတော်ရဲ့သောသောကပြောခဲ့တဲ့တင်ယူရှင်းတန်းလို့ပါတိမောရှင်းတန်းလို့ဒုပသိတိရှင်းတန်းလို့စသဖြင့်ဒီကကြောင့်ရှင်းတန်းလို့အဲ့ဒီလိုရှင်းတန်းကျမ်းစာတွေကိုဖတ်လိုက်လို့ရှိရင်ပို့ပြီးတော့လွယ်ကူရှင်းလင်းစွာသဘောပေါက်သွားအောင်လေ့လာလို့ရတဲ့ကျမ်းစာတွေအဲ့ဒီလိုသာသနာတွေလေ့လာလို့လွယ်ကူအောင်ရေးသားထားတဲ့ကျမ်းစာတွေကြောင့်များစွာပြည့်စုံခဲ့တဲ့အတွက်ကြောင့်နော်ဆရာတော်ကြီးကတကယ်ကိုသာသနာလောကအတွက်တကယ်ကိုအကျိုးကျေးဇူးများတယ်ဆရာတော်ကြီးပြန်တော်မူတာဟာကြီးမားတဲ့ဆိုရှယ်မှုတရဖြစ်တဲ့အခါကျတော့ဒီတန်ဃာတော်တစ်ပါးအနေနဲ့အရှင်ဖျားအနေနဲ့ဟောဟိုဗာများမတ်ချက်ပေးလို့ပါလဲဖေ။အဲ့တော့ဦးဇင်းတို့ကပြောလိုတာကမနေ့ကဖြစ်ပြသွားတယ်ဒီဝိနေမိတာယုံဆရာတော်ကြီးပြန်တော်မူသွားတာဟာဒီအာနာသိဉ္ဇင်းရဲ့အကျိုးဆက်ထက်ကဆိုးကျိုးတစ်ခုပဲ။အဲ့တော့ဦးဇင်းကပြောလိုတာကမြန်မာနိုင်ငံမှာယနေ့လက်ရှိပေါ့တန်ဃာကြီးတွေရောပေါ့နော်တန်ဃာကြီးတွေရောတန်ဃာငယ်တွေရောမြန်မာနိုင်ငံရဲ့ပကတိအခြေအနေကိုလေးလေးနက်နက်နားလည်ကြဖို့ဒီကနေ့ဖြစ်နေတဲ့အကြောင်းအရာအားလုံးရဲ့တည်ရခန့်ဟာအာနာရှင်စနစ်ပဲဆိုတာကိုလေးလေးနက်နက်သဘောပေါက်ကြဖို့ဟုတ်တယ်အဲ့တော့အဲ့ဒီအာနာရှင်စနစ်ကြောင့်ပဲယူယူမိုက်မိုက်အာနာသိမ့်နေအာနာသိမ့်လိုက်တဲ့အတွက်ပြည်သူတွေကငြိမ်းချမ်းစွာဆန္ဒပြတယ်ရဲဆက်ဆက်ဖြိုခွင်းတယ်မလဲသာမရှောင်သာတော့အားလုံးကလက်နက်ဆွဲကင်ပြီးတော့တော်လန်ရတဲ့အခြေအနေကိုရောက်သွားအဲ့ဒီအချင်းကြီးကြောင့်ပဲဒီကနေ့တိုင်းရင်းသားပြည်သူလူထုရဟန်းရှင်လူအလုံး
အသက်ပေါင်းမြောင်များစွာဆုံးရှုံးရတယ်။သာသင်ကျောင်းတွေ၊ဘုရားကျောင်းတွေ၊ဘုန်းကြီးကျောင်းတွေ၊ဗေဒီတွေ၊ပထိုးတွေပေါင်းအဲ့တော့ဘာသာသာသနာနဲ့အများကြီးထိခိုက်ပျက်စီးရတယ်။ညာရှင်လူတွေလည်းအများကြီးသိချေကြရတယ်။အဲ့တော့ဒါဟာအဓိကကမရောက်နိုင်လို့ဥဆောင်တဲ့အာနာရှင်အုပ်စုကြောင့်မဲဆိုတာကိုလေးလေးနက်နက်သဘောပေါက်လို့ရပေါ့။အဲ့တော့ဦးစင်ကဆရာတော်တွေကိုပြောကျင်တာကဒီကိစ္စနဲ့ပတ်သက်ပြီးတော့မြန်မာနိုင်ငံမှာအဲမဟာနာဆရာတော်ကြီးများကလည်းပဲဒီကနေ့မြန်မာနိုင်ငံမှာဖြစ်ပျက်နေတဲ့အခြေအနေကိုလေးလေးနက်နက်သုံးသပ်ပြီးတော့တရားတာကိုတရားတယ်မတရားတာကိုမတရားကိုစသဖြင့်လေးလေးနက်နက်ဩဝါဒတွေပေးဖို့လိုပါတယ်။ယခုဆရာတော်ကြီးဝင်းနမီတာယုံဆရာတော်ကြီးရဲ့ကိစ္စနဲ့ပတ်သက်ပြီးတော့လည်းပဲရှင်းရှင်းလင်းလင်းပွင့်ပွင့်လင်းလင်းပညာချက်တွေထုတ်ပြန်တယ်။နောက်ပြီးတော့လည်းပဲဒီသံဃာတော်တွေရဲ့တာဝန်ကပါပါနိဝါဒိတိပဲကလေယာနေနိဝေသိတိပဲမကောင်းမှုတွေမတရားမှုတွေအနိုင်ကျင့်မှုတွေတပ်ပြတ်မှုတွေကိုတားမြစ်ရမယ်။ဒါမြတ်စွာဘုရားရဲ့အဆုံးအမယန်းတော်တွေရဲ့ယန်းညွန်ချက်ပါ။ကလေယာနေနိဝေသိတိကောင်းမြတ်တဲ့ຢာတွေကိုညွန်ပြပေးရမယ်တိုက်တွန်းပေးရမယ်။အဲ့တော့ဒီဦးစင်းကဒီကနေ့ဘာလို့အားမရလဲဆိုတော့မင်းအွန်လိုင်းတို့အာနာရှင်အုပ်စုအာနာသိမ့်လိုက်တယ်။တိုင်းပြည်ကိုလက်နက်အားကုန်နဲ့နိုင်ကျင့်နေပြည်သူတွေကိုတပ်ဖြတ်တယ်။အဲ့တော့ကိုယ့်ရဲ့စွမ်းတကာပြည်သူတွေအတိတ်တော့ကရောက်နေတဲ့အချိန်မှာတန်ကာဒုကနံပါတ်1အများစုကပေါ့။ကိုယ်နဲ့မဆိုင်သလိုနေနေကြ။ဒါဟာတော်တော်လွဲချော်နေတဲ့ကိစ္စတစ်ခုပဲ။နောက်ပြီးတော့ဒီလိုမျိုးအာနာသိမ့်တဲ့ကိစ္စကြီးဖြစ်လာတဲ့အခါမှာဦးစင်းတို့တန်ကာဒုမဟာနာဆရာတော်ကြီးများပါဝင်ပေါ့။သံဃာတို့ရဲ့ဩဇာဟာဘာမှမတက်ရောက်တယ်လို့ဖြစ်နေ။အဲ့တော့ဆရာတော်တွေဟာဘယ်ဘက်ဘယ်ဖွဲ့စည်းမှပါဝင်ရမလို့ပါဘူး။ဓမ္မကိုဓမ္မလမ်းကြောင်းအတိုင်းရက်တည်ပြီးတော့မယောင်နိုင်မဲဖြစ်ဖြစ်မြေတိအစိုးရဖွဲ့ပေါ်သူမတရားတာကိုမတရားဘူး။ဒါတွေကိုပုံဝင်လင်းလင်းဆုံးမရရမယ်။ရက်တည်ရရမယ်။အဲ့ဒီလိုရက်တည်မှုအခြေအနေမျိုးလိုအပ်နေတယ်။အဲ့တော့တိုင်းသူပြည်သားတွေရဲ့အခြေအနေမှာလည်းပဲဒီကနေ့တော်လန်ရေးတမိုင်းကြီးကိုဖျက်ဆီးနေတဲ့အချိန်မှာတန်ဃာတော်တွေရဲ့တမိုင်းဟာလေးနဲ့သုံးသက်စရာဖြစ်လာနိုင်မယ်နောက်တစ်ချိန်မှာနောက်တစ်ခုကဦးစင်းပြောလိုတာကဒီဆရာတော်ကြီးတွေအပါအဝင်ပေါ့တန်ဃာငယ်တွေအဲ့တော့ကိုနဲ့မတိုင်းသူပြည်သားတွေကိုစွမ်းရှင်ပေါ့တတ်ထပိန်တာတိုင်းသူပြည်သားတွေလှူတဲ့စွမ်းကိုစားနေတယ်နောက်ဒီတိုင်းသူပြည်သားတွေဆိုတာသတူဟိပစ္စယိဥပဒန္တာမာတာပိတုဌာနိယဆိုတာသာသင်သားတိုင်းသိပစ္စည်းလေးပါလှူတန်းနေတဲ့တခါတခါမတွေပြည်သူတွေဆိုတာမိပလို့ပဲကျေးဇူးများတယ်အဲ့တော့ဒီတိုင်းသူပြည်သားတွေလူတွေဆိုရင်တိုင်းပြည်ရဲ့စွမ်းကိုစားနေပြီးတော့တိုင်းပြည်လုံးဒုက္ခရောက်နေတာကိုဦးစင်းတို့တန်ဃာတုတန်ဃာအများစုကကိုယ်နဲ့မဆိုင်သလိုနေနေကြတာဟာသမိုင်းမှာအမှန်တန်ကြီးမားတဲ့လွဲချော်မှုကြီးတစ်ခုဖြစ်တယ်နောက်တစ်ခုကဆရာတော်ကြီးတွေပါဝင်တည်တခုဆရာတော်တို့ဦးစေကိန်တို့အပါအဝင်ပေါ့ဒီလိုဆရာတော်ကြီးတွေကဒီစစ်အာဏာရှင်ကိုအာဏာသိမ်းဖို့လည်းသူတို့မြောက်ပေးခဲ့တယ်အာနာသိမ့်ပြီးနောက်ပိုင်းမှာလည်းပဲသူတို့ကဆက်လက်ပြီးတော့ထောက်ကအပိနေတာတွေဟာရည်သူလူထုနဲ့ယထာတလန်တန်တလန်စီဖြစ်နေပါလေဆရာတော်ကြီးရှောက်တဲ့နားဟာဒါတွေဟာဦးဇင်းတို့ဒေါ်လန်ရေးကာလဒေါ်လန်ရေးကာလအလွန်မှသာသနာတော်အတွက်ရည်သူတွေကြားမှာသာသနာကြားကြားမှာကြီးမားတဲ့အကျိုးသက်ရောက်မှုတွေဖြစ်လာနိုင်လေဆိုတာဦးဇင်းကတော့တတိပေးခြင်းပါလေဒါကြောင့်ဒီဆရာတော်ကြီးပြောင်းတော်မူခြင်းဟာသာသနာရေးဘက်ကကြည့်ရင်ကြီးမားသာသနာတော်အတွက်ကြီးမားတဲ့ဆုံးရှုံးမှုကြီးတစ်ခုဖြစ်တယ်လို့ဆိုနိုင်တယ်လို့တစ်ခုသင်္ကန်းစာအနေနဲ့ယူသင့်တာကတော့သံဃာတော်တွေရောသံဃာငယ်တွေရောသံဃာကြီးတွေရောဒါဟာမယောင်နိုင်ဦးဆောင်တဲ့အာနာရှင်အုပ်စုမတရားတဲ့ချင်းယူယူမိုင်းမှအာနာသိမ့်လိုက်ခြင်းရဲ့အကျိုးဆက်ကအကျိုးဆက်တစ်ခုပဲလို့လေးလေးနက်နက်သဘောပေါက်တဲ့သင်္ကန်းစာယူသင့်တယ်လို့ဇင်ကတော့ပြောချင်တယ်โอเคဒါတော့ဒီဆရာတော်ကြီးရဲ့ဒီအင်တာဗျူးဖြေလေးဖြစ်ပါတယ်เนาะအဲ့တော့တန်ကာရီရဲ့ဒီပါဝင်မှုပေါ့เนาะနောက်တစ်ချိန်ကြာရင်ဒီဥတော်လိုင်းမှာတန်ကာရော်တွေကဘယ်အပိုင်းမှာပါဝင်လာမလဲဆိုတဲ့တမိုင်းကိုလည်းထောက်ပြထားဖြစ်ပါတယ်เนาะအရင်ကောင်းပါတယ်ကျွန်တော်နောက်ထပ်ဗီဒီယိုတစ်ခုထပ်ကြည့်လာအောင်เนาะအဲ့ဒါတော့ဗာလဲဆိုတော့ဒီမဟာနာဆရာတော်ကြီးကိုဘယ်လိုမျိုးပေါ့เนาะရုပ်ကလက်ကိုဘယ်လိုတည်လာလဲဆိုတော့တစ်ချက်လောက်ကြည့်ကြည့်အောင်เนาะဟုတ်ပကိုးမျိုးဝင်းနေမိတာယုံဆရာတော်ပြန်လွန်တော်မူပြီးတော့ဆရာတော်တစ်ပါးနဲ့လူပုဂ္ဂိုလ်တူဒဏ်ရာရတဲ့ဖြစ်စဉ်ကိုစာထုတ်ခဲ့တဲ့တိုင်းတန်တနာရေးဦးစီးမှုကိုဇွန်လ19ရက်ညကစစ်တပ်ကနေဖမ်းဆီးစစ်ဆေးနေတယ်လို့အုတ်ချုပ်ရင်းနဲ့နှိဇက်သူတွေကနေတီးရပါဗျ။တိုင်းတာသနာရေးဦးစီးမှုနဲ့အဖွဲ့ကဖြစ်စဉ်အမှန်ကိုမြေပြင်မှာကွင်းဆင်းစုံစမ်းပြီးဝန်ကြီးဌာနကိုတင်ပြခဲ့ပေမဲ့စစ်ကောင်စီကထုတ်ပြန်ချက်နဲ့ကွဲလွဲနေလို့မင်းညကတာသနာရေးဦးစီးဌာနဝန်ထမ်းအင်ယာမှာညွန်ကြားမှုနဲ့ဝန်ထမ်းတွေကိုစာအဖအဖွဲ့ကလာအောင်ဖမ်းဆီးခဲ့တာဖြစ်တယ်လို့အုတ်ချုပ်ရင်းနဲ့နှိဇက်သူတယောက်က DVB ကိုပြောပါဗျ။
ဝင်းနေမီတိုင်ကိုစာတင်လိုက်ဆရာတော်ရဲ့ဥဒုစရုပ်ကလပ်ကိုအမှတ်89ချင်းမြန်တက်မှတ်ဌာနချုပ်ကတက်မှတ်မှုဦးဆောင်ပြီးတော့မန္တလေးကနေပဲခူးကိုပင့်ဆောင်ခဲ့ရမှာဇွန်လ20ရက်နေ့မနက်4:00မှာရောက်ရှိခဲ့တယ်လို့ပဲခူးမြို့ကတက်ကတယောက်က TVB ကိုပြောပါရယ်ရုပ်ကလပ်ကိုပင့်ဆောင်လာချိန်မှာတက်မှတ်ခွန်ခွန်အဖွဲ့ကစောင့်ကြည့်တယ်ဘသူတွေဘာပြောမလဲပေါ့စစ်တပ်အဆောက်အအုံတွေလည်းကြောင်းမှထားတယ်တက်ကစူပူမှုဖြစ်မှာကြောက်နေတယ်လို့သူကပြောပါရယ်ပဲခူးမြို့ဝင်းနေမီတိုင်ကိုဆရာတော်ကြီးနဲ့မင်္ဂလာတော်မြို့နယ်ကန်သုံးစင်ပြည့်ရတိစာတင်တိုက်ဆရာတော်တို့နှစ်ပါးမှာဇွန်လ16ရက်နေ့ကမန္တလေးရွှေကျင်းနိကာယဗဟိုဌာနအစည်းအဝေးအကျိုးညီနိုင်ဆောင်ရွက်ဖို့ရန်ကုန်မြို့ကနေလေရင်နဲ့တရားဥပဒေစိတ်ကိုကြောက်လာမှာကန်သုံးသိဆရာတော်ဇာတိဖြစ်တဲ့နန်းစုံမြို့နယ်ပကြီကမ္မရွာကိုကားနဲ့သွားရောက်တုန်း PFD ကပြစ်ခတ်ခဲ့တာလို့စစ်ကောင်စီဘက်ကညာဘက်မှာဝါရပြန့်ရုပ်တံဒီကတစင်ကြီးညာခဲ့ပါတယ်။ပြည်လုံးတော်မူသားပြီဖြစ်တဲ့ဝင်းနေမင်တိုင်အောင်ဆရာတော်ကြီးရုပ်ကလပ်ကိုစစ်တပ်ကမန္တလေးစေယုံကြီးကိုပို့ဆောင်ကဒဏ်ရာရရှိတဲ့ကန်သုံးသိဆရာတော်နဲ့ရင်မောင်းကိုတော့အလဲပန်းတိုင်းစစ်ထနာချုပ်ရှိရာနန်းရွှေစစ်စေယုံကိုပို့ဆောင်လိုက်ပြီးတော့ရင်မောင်းကိုစစ်မေးခဲ့တယ်လို့လက်ပါခနဲ့နှိစက်သူတယောက်ကလည်း TVB ကိုပြောပါတယ်။ဝင်းနေမင်းတိုင်အောင်ကျောင်းဆရာတော်ကြီးပြန်လုံတော်မူချိန်မှာတတ်တော်89နှစ်တိတ်ခါတော့58ဝါရှိပြီလဲဖြစ်ပါတယ်ဟုတ်ကဲ့ဒါတော့ဒီဆရာတော်ကြီးကိုဆုံရှုံလိုက်ရတာပါเนาะသူတို့ဒီဗုဒ္ဓဘာသာသာသနာအတွက်ဘယ်လောက်ထိဆုံရှုံသွားလဲဆိုတဲ့အကြောင်းရယ်ဘယ်လောက်ထိပေါ့เนาะဒီအကျိုးပြုတဲ့ဆရာတော်ကြီးလဲဆိုတာသိရတာပေါ့เนาะအဲ့ဒီပြင်နောက်ဆုံးမှာတော့ပောက်ကူတော်ကဘယ်လိုမျိုးပြောင်းလဲပြောင်းစားလုပ်ထားဆိုတာတစ်ချက်လောက်ကြည့်လာပါเนาะအဲ့ဆရာတော်ကြီးပတ်တဲ့ဤမှာဥစဉ်တို့ကြားကြခြင်းနဲ့ဥစဉ်တို့တဲ့စေမကောင်းပါဘူးဗျာနောက်တကယ်ကိုရင်းနဲ့တလားနောက်တော့ဆုံရှုံမှုတစ်ခုပါပဲအဲ့နဲ့ပတ်တဲ့ဒီမှာဟာခုဘက်ကတော့ခရစ်တိုမီစီမှာတော့ RFP တို့ PPC တို့ကတော့ဒါပြောကြတာပေါ့ဒါတော့ဤကိုစစ်တပ်ကနေဖြစ်ချက်စစ်တပ်ကနေဝါရားတွေဖြန့်ကြတယ်เนาะသူတို့ပထမဆုံးဝါရားဖြန့်တာမှာသူတို့လိန်လဲဒီဥစ္စာမနေ့ကဟာဆရာတော်ကြီးကပေါ့เนาะကန်သုံးစစ်ဆရာတော်ကြီးကဒီ video file ထွက်မလာခင်မှာသူတို့ဝါရားဖြန့်ထားတဲ့ဟာပေါ့เนาะအခုတော့အကုန်လုံးပေါ်သွားပြီဆိုတော့သူပေါ်တယ်သူလိန်ခဲ့တဲ့ဟာကြီးကကြီးစရာကြီးဖြစ်နေတာပေါ့เนาะအဲမှုကဘယ်နေရာမှာပေါ်လွန်လာလဲဆိုတော့စဉ်းစားကြည့်ဆရာတော်ကြီးရတယ်လေနဲ့လာတယ်လေမောလေငွေကအထွတ်မှာပြစ်ချလိုက်တယ်အဲ့မှာလွှဲချော်မှုတခုနော်အဲ့မှာလွှဲချော်မှုတခုအလုံးပြောပြဒီဦးဇင်းတို့ငဇွန်ဘက်ဟိုသွားတဲ့လမ်းမှာဆိုလို့ရှိရင်အများရန်ဒါရှေ့မှာလဲတမင်းချန်ဆရာတော်ကြီးဆရာတော်ဖရာဒီ၄-၅ပါးက PDF ကျမ်းဖက်တည်းရဲ့ဒီကားကိုရှေ့ရန်တဲပြလို့မိုင်းဆွဲလို့ဆရာတော်တွေပြန်တော်မူသွားတယ်ဆိုတာလဲဒါပြည်သူများအလုံးဒါသိကြမယ်ထင်ပါတယ်ဗျာနော် PDF တရားဒီတက်ကကိုကိုယ်တဲ့ဖုံးကြီးဒီဒီတက်ကနေမှာအလေးတွေယူပေးတဲ့ဘုံကြီးဒီမောက်နော်ဒါဥစဉ်တို့ဆိုရင်တက်ကကိုကိုရဲ့ဘုံကြီးမဟုတ်ဘူးနော်ဒီမှာတက်ကတလန်တော့ပုံစံမျိုးဆွဆွဲရပါဗျတက်ကနေအဝင်ထွက်ရှိတဲ့အကြောင်းကဘုံကြီးဆိုလို့ရှိရင်ဘုံကြီးရဲ့စစ်တပ်နဲ့ပေါ့အောင်မလားစစ်တပ်နဲ့ပေါ့အောင်မလားဒီဟာနဲ့ပေါ့အောင်မလားဆိုမှသူကရန်သူတစ်ခွဲလို့တတ်မှတ်ထားပြီးတာအချိန်ခါအခွင့်ရရတာနဲ့သူတို့ကလောက်ကြံပါပဲတကယ်လို့မက်ဆော့ဖျားရှင်ကိုတော်နဲ့မက်ဆော့ဖျားရှင်ရှိရင်လေရသော်ဗျာရှင်ရတာဒီဒီတော့မနဲ့ပုံမှန်မပြောလို့ရှိတယ်တို့ကတို့ PDF အကျန်းဖက်ဒီဘက်ကိုမက်ဆော့ဖျားမလိုက်တော့ပါမက်ဆော့ဖျားကိုလောက်ကျတဲ့ထဲမှာဒီနော်အလောက်ကြီးဝါရဖျားတယ်နော်အားလေးလဲဒါကိုယ်ကိုယ်ပြတည်စီချင်ပါနော်ဒီနေ့ဦးစင်းပြောချင်တာကဒီနေ့မွင်းလဲတနာရီကတွေနဲ့မြို့သားမြို့နယ်နဲ့ကံမကျွေးရကံမကျွေးရကြနေမြေလုံးလုံးကြီးရှင်းလင်းစေနဲ့လုံးလုံးကြီးတောက်ပေါ်မြန်နဲ့အင်အားစီစစ်ပြည်ရဲ့မြန်ကြမ်းဆိုမိုင်းဆွဲတယ်ကြည့်ရတာ PDF တွေမိုင်းဆွဲတယ်ဆိုရင်မဝါရဖြန်တာပါနော်ဒီနေရာတွေခဏခဏဖြစ်တယ်ကြာနော်ခဏခဏလဲဒီနေရာတွေမှာခဏခဏဒီ PDF ရဲ့ကြမ်းဖက်တွေချောင်းချောင်းပစ်ထားတယ်ပစ်ထားတယ်ဆိုလို့ရှိရင်ဥစဉ်တော့ဆိုရင်ဒီလမ်းကိုလုံးဝသွားလို့မရပါဆိုတော့တို့ကတော့ဒါ DBI ကြမ်းဖက်တွေကတော့ရခိုင်းမုံကြပါတယ်ဗျနော်ရှေ့ကနေမှာမိုင်းဆော့ဒါပွင့်ကားနဲ့တက်တက်ပဲလာတာပဲဆိုပြီးဆွဲလိုက်ပုံကြတယ်နော်ကျေနော်တော့မိုင်းဆွဲရစီပြောတာဗီဒီယိုလက်ချက်ကြောက်တာပြန်တော့မူပါတယ်ပေါ့နော်ပြန်တော့မူပါပြန်လာသူပြုတ်ကူပြစ်ပြစ်ကြတယ်သူပြုတ်ကူပြစ်ဒီပြစ်တဲ့ခါမှာဩဒီတက်ကလည်းဒီဆရာတော်ဖျားကြီးဒီကားတော့ဟာတန်ကားတော့ပါဆိုချက်ချင်းလက်ငင်ဒီရေမီရှင်းလင်းအဖွဲချက်ချင်းလက်ငင်တော့ပြီးမှကဲတယ်ချက်ချင်းလက်ငင်တော့ပြီးမှတော့ဒီမှာတခါလဲဆေးရုံကိုတတ်ပို့တယ်နော်ဆေးရုံကိုတရေဥပ္ပဒေလို့တတ်မှာနော်ဆေးရုံပို့ကြအားလုံးတိုင်းမြင်တဲ့အတိုင်းပါပဲနော်ဒါဆရာတော်ကြီးတိုက်ရကားမောင်းတဲ့တခါကြီးကိုယ်တိုင်လည်းဒါဖြစ်စဉ်အလုံးကိုဒါကြွထားတာအလုံးတွေ့မှာပဲရှေ့မှာဖြစ်သွားတဲ့အရာတွေလည်းအများကြီးပဲရှေ့မှာဖြစ်သွားတဲ့အရာတွေအများကြီးဒီနေရာတွေပဲဒီတစွန်းဒီဥစဉ်တို့မြင်းချန်တဲ့ဒီမန္တလေးကြကဲတော့ကျွန်တော်ထပ်ပြီးတော့မကြည့်ချင်တော့ဘူးเนาะတော်တော်လေးအဆင်မပြေဘူးပေါ့เนาะကျွန်တော်ကြည့်ရတော့တော်တော်လေးကိုစိတ်ကအဆင်မပြေဘူးဖြစ်တယ်ပေါ့เนาะအဲ့တော့ဘာဖြစ်လို့เนาะပောက်ကူရောအကြောင်းကတော့အလုံးသိပြီးသားပေါ့เนาะဒါပေမဲ့လည်းဒီလောက်အထိပေါ့เนาะကိုယ်တန်ခါချင်းချင်းဒီလောက်ဖြစ်နေတာ哦ဒီလောက်ဒီလောက်ဘောမနေတာကြီးတော့တိတ်အဆင်မပြေဘူးเนาะဒါကြီးကအတူအမှန်သားသိတာနေပေါ့เนาะအဲ့တော့သူတို့ဘက်ကဘလောက်ပဲလွင်လော်ဘီလုံးလုံးပေါ့เนาะဘလောက်ပဲသတင်းအမှားတွေထုတ်လွှင့်လေပေါ့เนาะသတင်းတွေကပြန့်နေပြီပါပြီเนาะအဲ့တော့ဒီသတင်းတွေပတ်သက်ပြီးတော့ဇော်မေလို့ဘလို့ရှင်းမလဲဆိုတာတော့ကျွန်တော်တို့အောက်ကြည့်နေပေါ့เนาะဗီဒီယိုလေးကဒီလောက်ပါပဲဆက်စုပ်ကြည့်ပြီလားအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ